ဥရောပမာစတာချန်ပီယံဆစ်ကိုဆွီဒင်ကော့မာအယ်နိုရင်ရရှိရတဲ့ဆွစ်ဇာလန်နိုင်ငံခရန့်မွန်ဒနာမြို့မှာဒီဝိနေ့နေ့ကကျင်းပပြီးစီးတဲ့ဥရောပမာစတာကောက်တီးယပြိုင်ပွဲမှာဆွီဒင်ကော့မာအယ်နိုရင်ကချန်ပီယံဆုရသွားပါတယ်နောက်ဆုံးနေ့မှာအယ်နိုရင်နဲ့ဩစတြေးလျကော့မာစကော့ဟန်နိုဟာ၄ရက်ပေါင်းရိုက်ချက်263ချက်စီနဲ့ရိုက်ချက်တူနေပါတယ်ဒါကြောင့်ပလေးအော့ဖ်ကစားရပြီးပထမကျင်းပမာတင်အယ်နိုရင်ကနိုင်ရတော့တာဖြစ်ပါတယ်တတိယဆုကိုတော့ပြည်တင်ကော့သမားအင်ဒရူးဂျွန်စတင်က266ချက်နဲ့ရပါတယ်ဆုတားဆုကိုတော့ပြည်တင်ကော့သမားလီဝဲဝူးက268ချက်နဲ့ရပြီးပြင်စမနေရာမှာတော့ပြည်တင်ကော့သမားရစ်ချက်ဘလန်းနဲ့ပင်နစ်ကော့သမားဂျူလီယန်ပစ်စတိုက269ချက်စီနဲ့ပူးတွဲရပ်တည်သွားပါတယ်ဒီပြိုင်ပွဲကဥရောပတိုးပြိုင်ပွဲဖြစ်ပြီးသက်မှတ်ရချက်90သက်မှတ်ထားကြောင်းရိုက်တာသိရသိရပါတယ်ကျွန်တော်အားဝင်ပါ